YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာငါဆိုလိုတာကွာငါတငယ်ချင်းနဲ့အားလုံးပေါ့မဒီညပါတီပွဲလုပ်ဆရာရှိတယ်။အဲ့တော့မင်းရဲ့လုံးရီကံရုံသဘောကြလို့ငါအမျိုးစပွဲတို့ငှားကြတာ။အဲ့တော့မင်းလိုချင်တဲ့ဈေးကိုပြောငါပေးမယ်ဒါတော့ပြောတာ။မြတ်ပါအောင်ထင်းနေရတယ်။ကိုပြောနေတာဟိုဟုတ်ပေါ့။ဘာလို့လဲ။ဘာလို့တော့။ချစ်လေးရှင်။ဘောလာပြီလား။အော်ဘောဘူးလုံးတယ်တော့ဘူးတော့ငါပြောပါဘောဘောလို့ချစ်လေးရတယ်။အမေစင်ကောင်းတာမေကဂီကလေးလှုပ်ပြီးတော့ပြင်လို့ရမ်းနေမေကတော့မဟုတ်တော့ရာမေတော်တော်အဆောက်အအုံတန်းနေကောင်သိလားမင်းလှုပ်တာနဲ့မှဟိုမြောက်ဒီမြောက်လေးကငိုရမလို့ရေရမလို့ဖြစ်ပြီးသွားပြီအော်တော်သိတော့ကွာဖင်လေးလှုပ်သွားလို့တခြားစိတ်ကြီးကောင်ဆိုမင်းကိုနင်းလာတော့ပါပြီဟာနော်တော်တော်မွေဖမ်းနေကောင်မင်းကသူတနာနေရဲ့ပေါ့ဖုန်းနံပါတ်လေးပါလိုက်တောင်းလိုက်ပါလားဘာလို့ဟုတ်တော့ကမင်းလိုအပ်သုံးဖို့အာမဟုတ်တာဒီကတော့ပါသွားပြီလားမပြေဘူး။ဘာကြီးစားပါ။ဘာကြီးစားပါမပြောရင်စမ်းပါ။အေးပြေသွားမယ်။ပြေသွားမယ်။ဟေးပြေသွားမယ်။ဟောညမင်းမင်းညပြေသွား။ဒီကတော့ဒီကတော့လိုက်စမ်းလို့ရတယ်နော်။အာမင်းခြိုက်သေးပြီကိုယ်ရတော့ညမစမ်းပါနဲ့။ဘာလို့တန်းနေလဲ။ဒီကတော့ပြောင်းလို့နဲ့ရေမရှိဘူးနော်။မင်္ဂလာပါရှင်။မင်္ဂလာပါရှင်။မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်တရားတော်တော်မှာဒီဖြီးသွီးပြီးတော့ကုသိုလ်ကစေတနာတို့ကြောင့်တေလုံးပြီးဒီနောက်ပိုင်းလက်ပြည်နဲ့လက်သမီးလေးဖြစ်ရပါလို့ရှင်ခရာမ
တော့တယ်အဲ့တော့လေမရလေအမဖိုးပေးဟဲ့ဟိုတနေ့ကပဲညို့သတိမိထားတယ်လေညို့လေတော့ကုန်စင်းလုံးနဲ့တက်တဲ့ခကြီးရဲ့မှာအဲ့ပတ်စံတသိရဘာလုပ်လို့ရမှာလဲအခုလိုမျိုး globalization ခကြီးရဲ့မှာကဘာရရတော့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 ဒီလိုထဲမှာယူသွားအဲ့လေလုံးတော့သူ့ဘဝမပေးငါ့ဘဝပေးရတယ်။ဟဲ့အမေကိုပါပေးလိုက်တော့ပါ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 ဘာမေလို့ဘာမေလို့မူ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 ညီမလေးမူမူခဲ့ညီမလေးမူမူပါပေးလိုက်ပါအေးမူမူရိုက်လိုက်ပါသွားမယ်အမေဟမ်အမေခုနကဆူတောင်းမှာဆူတောင်းမှနဲ့ဒီလားဟမ်ဘာဘာဘာဆူတော့မလာလေဟိုအမေပဲနဲ့တမီးဖြစ်ချင်တယ်ဆိုအဲ့လေအဲ့ဒါဘာမှလို့လဲအော်အမေကလေနှစ်ပြီမှာနှစ်ပါးရရလေနှစ်တမီးတစ်ဖက်900နဲ့စံစားတာတဲ့အမေသားနှစ်တမီးဖြစ်လို့ရှင်လေအမေအလက်တော့ရောက်မှာမဟုတ်အဲ့တော့အမေပြောင်းဆူတောင်းလိုက်တော့လာဆူတောင်းမယ်ဘုရားယူပဲဟိုအရှင်ဖေဟိုနှစ်တမီးမဖြစ်ချင်ပါဘူးရှင်ဖေဒီကလေနောက်ကျလိုက်တာရဲ့ငါတို့စတာလေတနားရီတော့လောက်ရှိဒီပါတကယ်ကြီးရဲ့အားရအမေရှာကိုခေါင်းတောင်းနေလို့ကွာခါရခေါင်းတောင်းတော့ထိုင်နေပြီးနော်ငါမလိုက်ဘူးခေဒီရအဆန်နဲ့ကျင်းနေတယ်ခါကိုခေါင်းလေးအကြည့်ပဲဟာအဆလာအရင်ကခဏဆောင်းလိုက်တာဘူဘွားကဒီရအေးဘူကလာဆလာနေငါကြံကြည့်ရတာထားမဲ့ပုံမပေါ်ဘူးကဟာဘာဖြစ်လဲအာဒီဘာမထိုင်ရလဲငါတို့ဟိုဘက်မှာမဟုတ်သားဆက်ချင်မနော်ဟာမရပါဘူးဟာငါအဲ့မှာထိုင်ရင်တော့တမင်ဒီကိုလာရတာမရအောင်အဲ့မှာပဲထိုင်မယ်ဟွန်းအတိကတော်တော်နဲ့ထားမဲ့ပုံမှာမပေါ်တာဟာဖြစ်လေဟောအဲ့အမြန်ငါထောင်းလုပ်ပြီးလိုက်နေရှိရသွားမလားဟင်ဒါနောက်လိုက်ခဲ့ယောက်ျားရဲ့ဘောလုံးဝမကောင်းမရခင်တော့ခေါင်းမတင်ပြီးတော့ရှာလိုက်ရပြီးတော့ဖြာလို့နင်းချင်ပြည်ကြအဲ့လိုပြောယောက်ျားရဲ့မကောင်းပါဘူးလို့ဆိုနဇီမီလုံးငကင်ကြည့်ချင်တဲ့ဟာလေဥပါရာချင်းတူတူလေမမကြီးလောက်တော့သစ္စာမရှိတဲ့ဟာလေကိုကိုရောဒီနေရာမှာဘာလို့လာထိုင်နေရလဲကျမလိုမျိုးအသေးပွဲလာလို့လားအကိုကိုမိမနဲ့ထားလိုက်လို့ဒီမှာလာထိုင်နေရလားဟာဘာလို့လာပြောနေရလဲဘယ်ကမိမရှိရမှာလူပြောဗျအော်မသိပါဘူးမခလေးနဲ့ရောက်အမေထင်လို့ခလေးနဲ့ရောက်အဖေထင်လို့လို့ပြောရပါလူခေါ်ရင်လာတွေ့နေမှာမဟုတ်ဘူးတင်ရောနာကက်တိုင်းနာကြောက်ပါခင်ဗျာလူပြိုကြီးတဲ့ဟဲ့ငါနို့ပြောပြန်ရှိရဲ့ဟာငါမနေ့ကညတော့အိမ်မက်မတ်တယ်ဟာဟုတ်လားပြောပြလေအိမ်မက်မတ်တာဟာအိမ်မက်ထဲမှာလေနင်းနဲ့ငါနဲ့နှစ်ယောက်တည်းဟာငါမပါဘူးလားဟောမဟုတ်ဘူးနင်းမပါဘူးမတို့နှစ်ယောက်တည်းအိမ်မက်အရန်ထူးဆန်းတော့ဟာဘယ်ထူးဆန်းလဲဆိုပြောပြစမ်းပါဘာလဲကိုအိမ်မက်ထဲမှာနင်းငါရဲ့ထိပေါက်တာလားမဟုတ်ဘူးအိမ်မက်ထဲမှာလေနင်းနဲ့ငါနဲ့ကရဟတ်ကြီးသွားစီရာအော်အဲ့မှာလေရဟတ်ကလေလူလာလို့အရန်တိုင်နေရတယ်တိလားဟေးလေတက်တော့ကောင်းတာမောရန်လေးပုံမှာတူယူတူယူနဲ့အာပီးတယ်ပီးတယ်ဟိုနေရောလေတိုက်တယ်ဆိုလေချမ်းနေတိုက်တာဟာဟုတ်အဲ့ဒီမှာလေငါတို့စီးတဲ့ရဟတ်ကလေလေလဲတိုက်တော့လေဘုံနဲ့လဲပြီးငါတို့ကပြုတ်ကြသွားတယ်တေရောလားမသိဘူးအဲ့ချိန်မှာလေရဟတ်ပေါ်ကပြုတ်ကြပြီးတော့ငါ့ရဲ့ชิมันเอาปลุกจ๋าว่ะเนี่ยอ่ะดิกูป้ายไอ้ตันจี้เลยปลุกจ๋าว่ะอีเมตเฮ้เตยมั้ยเนี่ยอากุตุริมาเนี่ยเนี่ยชิรินเนี่ยปลุกจ๋าเลยงาใส่ก้าวสีนาก้าวนี่สิแล้วงาป้ายไอ้กันนี่เดี๋ยวปลุกจ๋าอืมดีป่าวงาบอกว่าไม่ดีเดี๋ยวเสร็จไปหน้าทองไอ้เฉยมาเลยนี่ไอ้นี่มาแล้วป้ายไอ้ไป
ง่ายนี่มาเลยชื่อไปโอ้เนี่ยปัดไปแล้วเนี่ยเอาลงได้ช่องเนี่ยฮะมาบาลงมันไม่ถึงผิดเนาะดิอ่ะอันนี้ฮะเนี่ยอันนี้โหเจ้ามาว่าละฉันนี่นี่ฮะอันนี้บาลงเนี่ยมาบาลงมันไม่ถึงอ่ะมาอาจารย์เนี่ยไอ้เนี่ยฮะมาบาลงมันไม่ถึงผิดนี่จ้ะเนี่ยเลยเปียกๆเลยใส่ตัวจ้ะนี่อ่ะนาราอันนี้กูเนี่ยตะกาเจียตะโหลเปียก อันนี้ฮะเจ้ามาบ่เลยฉันนี่นี่อันนี้มาแล้วเตี้ยวเนี่ยเตี้ยวเตี้ยวกูมาปีนี่ที่ชี้เตี้ยวเนี่ยเสียบไปเนี่ยที่เชียงรายเด้อมาจ้ะเรานี่กูมาปีนี่ได้ป้ายอยู่เสียบไปแล้วนี่ตาลงไปเลยค่ะเนี่ยเจ้ามาขนาดกูมาปีนี่ได้ชี้กูเสียบไปเนี่ยตันชี้ลงอ๋อเปียๆมาเลยค่ะมาก้าวมาเลยนะมาก้าวมาเลยนะเจ้าเอ๊ะ เดี๋ยวไปบ้านไปเนี่ยนู่นเองเนี่ยแบบไว้มาไทยนี่เลยนี่มึงรู้อะไรอย่างเงี้ยก่อนนี่มึงเป็นมาตัดเชือกให้อะไรเนี่ยอ๋อจริงเลยแบบนั้นเลยจริงเลยจริงเลยเฮ้ยนี่นะเจ้าเสียสละเงินเชี่ยวสีตกทายเนี่ยนี่สิอะไรก็สิจะฟินเอาพวกเราไว้ยังไม่ชอบมือตรงนี้ทุกอย่าง ไม่จริงจริงก็ล่ะมาไม่ถูกเลยไม่ต้องเนี่ยลงเลยนะข้าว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 ข
ကျွန်တော်ကလည်းဒီမြေလုံးရောက်လေဘာရခင်ကကလည်းပါဆိုင်ရောက်ချင်တယ်ရှိပါဗျာမသိလို့ပါဆိုမမဟုတ်ဘူးမသိလို့ရှိုင်းလိုက်နေတာပါကျွန်တော်မှန်ပါဗျာပါသေးရောက်တယ်ရောက်ချင်တယ်ရှိပါကျွန်တော်လည်းဒီမြေလုံးရောက်တော့စိတ်ညစ်လားဒီမြေလုံးဖောက်တော့ပြလိုက်ရတယ်ဗျာလာလို့လို့တိတ်နာလား ဟုတ်ကဲ့ပါဟုတ်ကဲ့မှတ်တာအောင်နော်မရိုက်နဲ့နော်အကျော်လိုက်တော့ရတယ်ဟဲ့အဲ့အကျော်အကျော်အကျော်လိုက်တော့ရတယ်ဟဲ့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 အကျော်အကျော်အကျော်လိုက်တော့ရတယ်ဟဲ့ဟဲ့ဟဲ့အကျော်ငါမင်းကိုပြောပါလေနော်မင်းဘွားတစ်ခုမှအဲ့ဒီမျက်လုံးဖောက်ထုတ်လိုက်ပါလို့ငါလည်းဖောက်ထုတ်ချင်တာဗောကောင်မလေးတည်းလှတယ်ဆိုသိနေတာဟုတ်စဉ်းစားလေးစုတောင်းနော် ဟုတ်ပါဘူးမင်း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 ဟု
မဟုတ်ပါဘူးပြီးပါမှာအားပြီးမှာဘာလို့ပြောတာဟဲ့ဒါပေမဲ့အမှန်တိုင်းတော့ဟောပြီးရသူကမယုံရင်ငါမင်းနော်ငါလို့လှုပ်သွားနေတာတောက်လို့လှုပ်သွားနေဟာလေ
တခါဟောမှာ2000နဲ့2000နဲ့များပါဟာကွာ2000နဲ့မလို့ငါပညာကိုသင်သေးတာဟုတ်အချင်းလည်းမသိတာအေးအဲ့လိုဖြစ်နေတာကောင်းတယ်ဟုတ်ကဲ့ဟာကွာအော်မဟုတ်ဘူးဟိုအထင်ကြီးတယ်ဟိုအထင်မသိရဲပါဘူးလို့ပြောပါမှနာမည်ကြီးဆရာရနိုင်ဆရာရနိုင်နာမည်တစ်လုံးနဲ့နေတာပြောတစ်လုံးပါဟေးဟေးနေပါမင်းဘာအတွက်ဘယ်လိုတော့ပြောဘာအကြောင်းကိစ္စလဲပြောအချစ်ကြီးကိစ္စရပြီရပြီဆရာအားလုံးသူပေါင်းပါလိမင်းငွေတက်ကြည့်ပြောပါ9ရက်တလ2000ငါရဲ့တလာ2000နဲ့တည့်ဆိုခြင်းကြောင့်ဟင်ပြောမဒီရောက်နေမြမဲတဲ့ဆယ်လင်းကြီးကမလားကွာမင်းမဟုတ်တာမပြောသားမှာနဲ့ဆယ်လင်းကြီးလို့မထင်ရဘူးပေါ့အေးဟုတ်တယ်ငါရဲ့တလာ1990အေးအဲ့လိုငါရဲ့တလာ1997ဟုတ်ပြီအဲ့တော့မင်းနာမည်ဟုတ်ပါမင်းနာမည်ကမုတ်ကြီးဆိုတော့ဥပုံပြရယ်မုတ်တုံမှာအေးဆော့မင်းတို့လိုဘာမှမဟုတ်ပါတကားလေအကကြီးနဲ့တနဲ့မှားသွားတာမုတ်တုံဟုတ်ပြီနေ့ကကြာသာပရိမှားမှားတယ်မှားမှားတယ်ကြာသာပရိဆိုခြင်းကြောင့်ဒီမှာတွက်လိုက်တဲ့အခါကျတော့အပေါ်ထိတ်ဟုတ်အောင်လန်သူစစ်သူကြီးပွဲအဲပွဲဆိုခြင်းကြောင့်ဘာပွဲလဲဟုတ်ချစ်ပေါ်ဟောအကသိကောင်းတာရန်ကောင်းစားကောင်းနေအဲ့လိုဘာပြောနေလဲကွာမင်းတို့ပြောနေတဲ့ဓာတ်ပွဲကိုပြောနေတာမဟုတ်ဘူးကွာဟာဒီမှာငါဒီမှာမဟာဗုဒ္ဓံထူးနေတာကွာနားလေလားမဟာဗုဒ္ဓံထူးနေတာအေးတွန်းမ်းပါလေဆရာနားထိတ်ပါလေနားထိတ်ပါလားလူတွေရုပ်ရုပ်နဲ့မင်းတို့ညံ့နေကောင်းနေပဲကွာဟာတောင်းနေကြွားပြောနေတာမဟုတ်ဘူးကွာဟုတ်ဘူးလားမင်းတို့ဒီမှာမဟာဗုဒ္ဓံထူးနေပွဲဆိုတော့အပေါ်မှာရောက်နေတယ်ပဖဗဗမတတဒရဏကကကကငနာနေပသောက်ဖောက်ထုတ်ဖလိုက်ကြပါကုန်မနော်လာလာဘာပြောနေရလဲဘုံငါလည်းဘီ33လို့နေနေတော့အစပြန်ညွတ်နေတာနေဦးအဲမင်းကကြာသာပတိသာဆိုတော့အဲကြာသာပတိကပဟိုပဖဗဗမပဖဗဗမဆိုတော့အခုနှစ်ခါနဲ့ရှင်လိုက်ရင်မင်းမုတ်ဆိုးမှနေညာကြီးရှိအာအဲ့လိုလုံးပြောပါနော်ဟာသူရင်သိခန့်အရသာမင်းမုတ်ဆိုးမှနေညာတယ်လို့ပြောတာပါပါလေမင်းကမုတ်ဆိုးမနဲ့ညာကြည့်နော်။အော်ကြည့်လည်းညာကြည့်ပါဦး။ညာဦး။ဟုတ်ကဲ့ဒီမှာ။ဒီချက်ကပုံကြားဘူးလေမဟုတ်လား။ဝင်းဟောင်းကြီးကြီးအင်းရသည်တဲ့။ဘယ်လိုလဲ။ဟေးသူဆောင်းဆောင်ကြီးကြီးရပါဘွာ။ဟုတ်သွားပြီ။မဟုတ်လေမဟုတ်လေ။သူကရေဆွဲဆောင်းဆောင်ကြီးကြီးရှိတယ်။သူတွင်းတွင်းဟောင်းဆိုအကျယ်ကြီး။ဒါပြောတာပါကွာ။ကြည့်အဲ့ဒီတော့ဆရာရဲ့ဒီလိုမုတ်ဆိုးမနဲ့မညာကြည့်ဘူးကိုတို့လေးရရလေးပါလေးနဲ့လေအူညီပေးတာလား။မပူပါနဲ့။မပူပါနဲ့။ချေရပါယုံနေမလားဆရာယုံနေမလားအေးယုံနေဆိုရင်အဲ့ဒီကိစ္စအတွက်ကိုမင်းကိုဆရာကြေရာခြေပေးရရှိတယ်ဟုတ်တယ်ဒီလိုပါဆရာလေတော့ကြည့်ပါလေအကူပါလေမင်းရေရာခြေရမယ်ဆိုတော့ရေရာအရာကြည့်မယ်ဆိုရင်မစနေတော့ရှာဟာဆရာဟန်ကြိုက်တော့ကွာရေကန်သစ်ကြာသစ်မယ်ဟုတ်ပြီအဲ့တော့မင်းစနေသားကမနဲ့9နာရီမထိုးခင်မှာတက်ကြာသမီးကိုပြစ်တွေ့အောင်ရှာမယ်။ပြီးလို့ရှိရင်မင်းရှိမှတင်ဂွေးကျွေးရမယ်ကွာ။ဆရာမဟုတ်ဂွေးကိုချိုးရမယ်မဟုတ်ဘူး။ဆရာတော့ဒီလိုလေပြီးပြီးကြံခဲ့ဆရာမေ့ပြီးကြံခဲ့တာ။ဝေးပြီးကိုကျွေးရမယ်။ဆရာဟိုတခြားအသီးလေးနဲ့ခြေလို့မရဘူး။မရဘူး။မုတ်ဆိုးမအောင်နိုင်တာအဲ့ဒီဂွေးပဲရှိတယ်ကွာ။မင်းရဲ့ရဲ့တီးချက်တဲ့ကြောပါတပိုင်းတော့သာအေးအမင်းကတော့ဝဲပြီးကွာနားလေလားတင်းနှောက်ပြန်ပေါ့ငါမကူညီပြရတယ်ကွာအခက်မတင်ဘူးငါပိုင်းခံမှာကွာအာမင်းကိုတငချင်းတယောက်လုံးမုတ်ဆိုးမနဲ့ရမယ့်ကိစ္စကိုမင်းကမကူညီချင်ဘူးပေါ့ဒါလည်းမြတ်သားရသေးချင်တာလားဟမ်မင်းကလည်းကွာအေးကိုတငချင်းရေကိစ္စလို့နည်းမကူညီပေးလိုက်လေမင်းဘာဖြစ်တာဟုတ်ဘူးတခြားကိစ္စတွေကဒီကောက်တော့လေအရိုးကြီးကြီးအရေးခံတော့ကွာကူညီရကွာဟာဟုတ်ဒီကိစ္စကြီးကတော့မကူညီပြရတယ်နော်ဟုတ်ပြီငါတို့လည်းပါတယ်ဟုတ်ပြီတို့လည်းပါကွာဘာဖြစ်တာကွာဘော်ရာကြီးမင်းဟဲ့မပိုက်နေနာပါဘယ်နာပါလဲဟုတ်ပြီမပိုက်နေဒီမှာပြောလို့ဖြစ်တယ်ဟဲ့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 ဟောဘာကွာဒီကောင်လမ်းချတာလမ်းချတာကြောက်ကြီးပန်းလာပြီဟောဟောငါကရှိတော့ဦးကြီးပဲမရှိဘူးဟုတ်ဟုတ်ဒီတော့က
你也没有连一步都没搞，你不想得要吗？啊，哎，好嘞，没连一步，没连一步，没连到跑跑跑跑，兄弟，我阿五大路这家亲戚都是这个部队的高。哦，高嘞高嘞，给你嘛，大爷。 嘿，妈，你妈，你妈，我这好冷，你家是？阿明罗嘞？妈，把你的米嘞？好冷罗嘞？好自然也冷了，我。哦，没好吧，我呀，这那路里冷在的呼吸着吧。哦，阿爸没酒水嘞，哦，你妈把你的米嘞做，就说阿妈来表表吧啦。喏。好家的米。 弄家的米，好，弄家的米，家的米，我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 
तू तो मेरे टेन लाइज़ हुई है, तू ना भाग टेन लाइज़ है, ओ बो कोई, ये, बाप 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 कोई ले, ओ ओ ओ तू तो बसे बाप, कोई दी कोई दी, अ कोई दी, ये ना मायाई ना इधर, जाओ माला इधर, लू में सा ना इधर, मैं कोई जाऊँ बुरा ना, कोई दी ले जो जाना, काम बुरी से मायाई, เนี่ยง้าออกเปี่ยวเนี่ยบ่ล่ะอ๋อบ่ๆบ่เปี่ยวบ่อู้เสียมาเลยบ่คั่นน่ะล่ะฮะบ่ๆดีโลบ่เสียมาเลยกูตามเนี่ยลงมาเลยกูเนี่ยดีโลกูกูบ้านเนี่ยปิ้งกะออโต้ปาลาลงมาเสียมาอ๋อตาตาชินยาเปียเสียเนาะโหอเพ่มาดีโลบ่เสียมาป้าๆบ่ๆมาสุดอะกูนักขัดเนี่ยชินละหิงเมมุ่งโซมาเนี่ยญาเด้สิอ๋ออันที่ซะตัวกูเมเนี่ยเจริญาชีพี่อ่ะ ไอ้ตัวเสียเนาะโดนอยู่บ่าเดอะกูมันน่ะโกนน่ะอีมะโทกินมาตักจาตะมี้กูปิ๊ดตุ่ยออกช่ามาแล้วปี้รู้สิหิงไม่ใช่มาดิกวยจ้วยอ่ะมั้ยกว่าเสียไปแล้วบาเสียมาเหอ๋อตาโตอ่ะเลยเสียเสียฉีได้อนีน่ะลุกไล่ตาบาตาโตมาเลยไอ้หลุยุมาจนน่ะสิไม่ใช่หรอกตะเกยบาเกตะมี้เยเรียฉีตาเด้ดิมาเมนน่ะเลยจัดตะดิทาบา ยังงัดติเช่ไม่ใช่หรอกกูขึ้นลงไล่นะนอกตะคาดาญ้อขึ้นลงอ่ะเมนโนมีบ่าเนี่ยขอพี่รออ่ะเนี่ยเข้าไปมั้ยเนาะเออจ้ะล่ะโลตู่จินตนามาล่ะดูครับตนามาล่ะนี่ชาดิอ๋อเสี่ยมาเสี่ยมาดอตันตันนุสรโหตอกจ๋าตะมีบ่ตอกได้บ่าพี่รอเลยฮ่ามาเลยอะกูเส้นไหนจ๋าเสี่ยมาเอาแต่ตะมีเนี่ยดิอ๋อ กูได้แล้วโดดๆตรงนั้นไม่ใช่ไก่เว้ยเสี่ยมาตาตะกูก็กูนี่มาเลยอ๋อเสี่ยมาโหตาชะกวยนี่เสี่ยมาซาไล่ตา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 
ngài đó tụi nó lông mà chết rồi. Bố ba nó tình ngày thế, nên rồi ngài lại phá biến chế bị mày. Đi chơi lâu rồi, ai còn là cái đấy ông giao đi làm. ไอ้เนี่ยเนี่ยเราไม่ใช่หรอกเฮ้ยแต่ยังเอาไปลงเตะนี่งามมาสิไม่รู้เนี่ยงาเปียวได้ไอ้ไหนแต่เป็นนักเรียนพอรู้ไลน์เลยเนาะเสียงอะไรตัวนี้มาลงโอเคเนาะ ใช่เนาะเฮ้ยดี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 ด
你都来。 你妈，你弄么那呀？把路来的。呀？哎，这路路啊，把路路来。弟妈，阿姑妈那边，弟妹的路路，谁家的路路没弄呢？明天我等下就堵上，你弄等下就堵上，滚！滚！滚！你那把路来的路没呢？哈哈哈哈哈！你给啥？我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 给啥
ီတော့ကြီးကြီးပါလို့ပြောကြလို့အဲ့လိုလေကျွန်တော်တို့ကဟိုနစ်နာကျင်တဲ့စိတ်နဲ့လောက်တာပုံပါဘူးကျွန်တော်တို့ရေပြာချေအနေနဲ့လောက်တာပါအဲ့ဒီကိစ္စကိုကျွန်တော်တို့တောင်းမှန်တယ်ပါဗျာတို့မေးတယ်ဟာမယုံမယုံလုံးဝမယုံတက်မင်းတက်တက်လောက်ကျွန်တော်တကယ်ပြောတော့ပါဗျာကျွန်တော်ထပ်ပြီးတောင်းမှန်ဖို့ကျွန်တော်တောင်းမှန်ပါမယ်နော်ဒီမှာနင်တို့လေအဲ့လိုလောက်ချင်တယ်လောက်ပြီးပြန်တောင်းမှန်ရအောင်ငါတို့ကျင်နေရမှာအဲ့ဒီနေရာမှာလေနင်တို့မေးတယ်နင်တို့ထမရယ်ဆိုရင်ကျွန်တော်တောင်းမှန်ရအောင်လဲကျင်နေမှာပြန်လေအလောင်းဒီအမှုကြီးတော့မယ်လို့ကျွန်တော်မထင်လို့ပါဗျာ။အိုးတကယ်လို့လေခင်ဗျားတို့မကျေနပ်ဘူးဆိုရင်ခင်ဗျားတို့ကျေနပ်အောင်လေ။ဟုတ်ကျွန်တော်တို့မလုပ်ပြရမယ်။ဟုတ်တယ်နော်။ဟုတ်ကဲ့ကျွန်တော်တို့ကျေနပ်ပါတယ်ဗျာ။ကျွန်တော်တို့ကျေနပ်ပါမယ်နော်။ဟုတ်ကဲ့ကျေနပ်တဲ့ဒီကျွန်တော်လုပ်ဝေးပါမယ်။ကျွန်တော်တောင်းပါမယ်။ရှင်တို့တကယ်လုပ်ပြီမှာ။အော်လုပ်ပြီလား။ဟုတ်ပါတယ်ကဲ့။တောင်းမလေး။အဲ့ဆိုရင်ရှင်တို့လေကြက်ဝယ်ပြရ။ဟေးကြက်။ဟိုကြက်ဝယ်ပြရမယ်ဆိုတော့ဟိုသိမပေါက်တဲ့ကြက်လား။哦ဖန်တစီရဲ့ကြက်လားစတိရိုက်လေးနဲ့လေဟုတ်ပြီဟုတ်ပြီလေဘာလို့တောက်ခေါ်နေမမရိုင်းနေတော့အဲ့ဘာလို့ဘာလို့အေးရမမတိလို့မေးပါအောင်လေအဲ့ဒီကိုဖက်နဲ့စီးတဲ့ကြက်ဆိုတာဘာလို့ဩမင်းရတယ်ဖက်နဲ့စီးတဲ့ကြက်ဆိုတာကွာစတိရိုက်လေးကြက်အဲ့မင်းရတယ်အဲ့တော့ပြင်းပြနေတော့ဒါပဲဒုက္ခဘာလို့မမရိုင်းနေတော့ငါပြောတဲ့ကြက်ကရိုးရိုးကြက်နင်တို့အာယုံနဲ့ကြက်မဟုတ်ဘူးအော်ခင်ဗျားလေဗျာအခုကိစ္စနဲ့ချက်နဲ့ဘာဆိုင်လို့လေအဲ့မလေးခင်ဗျားချက်တိုင်းသားအခုပြောမနေပါနဲ့ဆိုင်ရမဆိုင်လိုက်နင်တို့ဝယ်လာတဲ့ခါကျတော့တိလိโอเคอ๋อဟုတ်ပါပြီအဲ့ဒါကျွန်တော်တို့ကဟိုကြက်ကအထီးကိုဝယ်ရမှာလားကြက်အမောက်ကိုဝယ်ရမှာလားကြက်အချောက်ကလေးကိုဝယ်ရမှာဟဲ့ဟဲ့မကြက်ဝယ်ရမှာအပေါ်ရပြောနေနေငါဝယ်ခိုင်းတဲ့ကြက်ကကြက်မဟုတ်ကဲ့ပါဆက်မပါဗျာညာချက်ပဲသေးတော့ဝင်ပေါ်ပါဘူးတော်တော်လေးညာရည်ပဲညာရည်ပဲညာရည်ပဲဆုံးအောင်နားထောင်ချက်ကိုဝယ်နေတဲ့နေရာဝယ်လို့မရအောင်ငါပြောရင်နေရာချက်မဝယ်ဝယ်ရမှာဟုတ်ကဲ့ပါညာလည်းရစ်ပြဲညာချက်ပဲဘယ်နေရာကိုဝယ်ရမှာလဲဒီပြရတာကဒုက္ခပဲနင်တို့ကဘာလို့စိတ်ကျဉ်အောင်လုပ်ပေးမှာဆိုဟုတ်ပါဗျာခင်ဗျားလို့ကျင်တဲ့ချက်မလေးဘယ်နေရာလဲပြောဘယ်နေရာကျွန်တော်သွားယူရမှာလဲပြောကျွန်တော်ရောက်ဝယ်ပေးမယ်ဟုတ်ပြီလားကောင်းပြီအဆောင်ကနေရာပြောပြဟုတ်ပါကားနဲ့ပြေးနေတယ်ကွာရှေ့ပါလေလမ်းနေရာပြေးတယ်ဘယ်လိုမှဆက်မှာမရဘူးဟိုမင်းရဟိုနားပြီဒီကနေလမ်းစစ်ရောက်ရတာပဲမင်းဟုတ်ပြီဟာရဘယ်လိုပါဒီလိမ့်စားတိုင်းတို့အဲ့ကျမှာပါဝင်တယ်။ဒါနဲ့တောင်းပါဆောင်။နော်။ဟဲ့။ဟောမင်းရတယ်ဟော။ကောမှန်ပိတ်ပြီးတော့လောချာပဲလေရိုက်ခဲ့။ဟဲ့လောချာရိုက်လိုက်ခဲ့ဟော။ညဒီလူကြီးပို့နေပြီလို့ဘူးက။ငါတောင်းတော့နဲ့ချစ်တာတော့ဒါမှမဟုတ်နှောင်းခဲနဲ့ထုတ်ရလို့ဘယ်လိုလုပ်မလဲ။ဘယ်လိုလဲရမှာလဲ။ဟာ။ညအမှန်တစ်ချက်ကိုငါသိပြီလို့ပြောမှာ။အာ။ဟာ။ဟောဒီနေ့ကျမအဲ့လိုတောင်းစတာမိလေးတို့ပူရှင်းလာလို့ကြောက်။ဟောဟာညမဲဝဲမြန်မြန်ပြန်ပြီးတော့လိမ့်စားပါရမလား။ဟာ။တက်ပြီးတော့အပြင်ပြင်နဲ့ဒါနဲ့စံကကွက်နော်ခင်ဗျာအထီးဘယ်ဟုတ်ကဲ့ကြည့်လိုက်အေးရှင်တို့အေးရှင်တို့အေးရှင်တို့အေးရှင်ဘာလာဟဲ့လာလာအေးရှင်တို့အန်ဒီဟဲ့ဟုတ်ကဲ့အန်ဒီဟန်ဒီဖိစားလေဟာဗာမိစားလုံးလုံးမင်းနေလေဟိုဟိုမဟုတ်လားအဒီရဒီအေးရှင်လားလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုကျွန်တော်ကကျမလူချင်းတော့ပါဗျာငါချင်းတော့ဝယ်ချင်းတော့ခါပြန်လေအေးဟုတ်ကဲ့ဟုတ်ကဲ့လာလိုက်တာပြီးတော့ဟောပါဒီကိစ္စအော်ရရမလို့ပါဘူးဟိုကျွန်တော်ကျမကျမလေးလူချင်းကျမလုံလေးကြီးတော့လေသနာကမနဲ့ညစ်ပတ်လိုက်နော်ဟုတ်ကဲ့မညစ်ပတ်လို့လေမလို့ပါဘူးအန်ဒီကျေကျိုးတာပါလေဒီမှာရေမွေးတော့ဆွတ်တာလေဟုတ်ပါဘူး
อะไรท่าวะไอ้ฉันจะมาดูจิ๋นุไอ้ไอ้ที่ใจใจใจที่เดียวจะมาสุริมินุล้วนลายเนาะล้วนลายเนาะล้วนมาอู้อันนี้ตั้งว่าฉันรู้ไปไหมฉันรู้ไปตั้งแต่ไหนแต่ที่นี่มาดีงี้จะมาอู้อะไรมินุบริวารใครไล่กันอ๋อไม่บอกอะไรอันนี้ที่จะอันนี้อะไรท่าไรวะดีมาจะมาอย่างเราฉันรู้ตรีดีอย่างเราฉันรู้ลาละจะมาลาไปบ้างฉันรู้ประสานไปบ้างไหมยามะโอเคยามะส่งเลยขนาดเลยส่งโอเคโอเคโอเคเชียร์เราเอ้ยยามะส่งเลยเชียร์จะมาอีกด้วยนะเฮ้โดนอะไรจี้อ่ะเนาะจักรีตะคายาวน่ะอ๋อแจกแล้วหมดตายสักครั้งนี่ลิ้วเนี่ยเอาโหลกินอาชินเนาะเปียวอันนี้เจออาชินไม่หลุดกินน่ะเนาะอาชินอาชินน้องไม่อยากโอเคอเป้ไปอ่ะงัดแต่มันอ่ะเลยแจ้งมาเนี่ยไม่มาทําว่าทั่วล่ะจะมาได้ทั่วเลยโอ้โหไม่มางานเราน้าส่งงานให้เขาไปเจอได้ไม่ตาเลยแต่เราตัดกินมั้ยฮะไม่โดนจะโชยอะไรเขาเลยเอ้ยยี่เนาะไม่ยี่ไม่เตี้ยเอาอะไรยี่เนี่ยเรายี่ไหนเราบอกว่าเขามาจังเงี้ยเลยก่อนสุดอ๋อเขาลงมาแบบว่าพี่เลยล่ะโม้เราเองเฮียตู้รอเขาหนักเขามาเลยสุดท้ายเอ้ยเมนูเราตู้ยกมาไอ้ตาดิคุยพี่วะพี่พี่อาตาเฮียงั้นเดี๋ยวสิเดี๋ยวมาดิเราว่าบ่ตัวเนี่ยไม่ใช่อู้เนาะไม่ใช่อู้ด่างาตะตะกวนเซินพี่ว่างาโจ๊กชะขันล่ะเนาะตลอดညက်ไปแล้วกองมาลีกว่าเฮียดาหูปัดตะกองมาลีอาจารย์มั้ยพี่อ่ะหึเนาะเออหมกตัวไม่หลุซ้ํามาตะคู่หลุซ้ํามาเออมาดิตอกูบลูเปลี่ยนแจ่มเลยเนี่ยสิ้นซ้ําซ้ําหมดเฮียนี่ไม่ပြောกินน่ะงามาอาจารย์ชี้ดาเนาะนี้โนกองเด้มามาต้วยกินดิงาคองเด้มาต้วยนี่ล่ะนับอย่าซ้ําดีไอ้ยูเอตินๆเนาะจุมาจุมาลูกอีเวเสจองานเนี่ยปะเลดูซันเนี่ยอยู่ดูนานๆเปียบาเดเดี๋ยวบรันสูราเดี๋ยวรันสูราเป๊ะชาจาหมดละจินเดอพัวไอ้กันยังอยู่วะยังอยู่วะนะอพัวเราบ่คอนะบันดากาเปียวนะอะพัวบ่รู้ตุนยังอยู่วะแหละฮะซื้ออยู่วะวะตุนยังอยู่阿妹，阿妹，你把破鞋拿掉，都没人要。哦，大了长着了，烂了，长大了没？烂烂的，烂的，烂的，烂烂的。พอเพียงมาละพ่อโอ้ตุ้มจ้างแล้วลูกพ่อแห่จ้างไหนมั้ยจ้างไหนมั้ยลูกพ่อขอลูกจ้างไหนมาเลยเออจ้างดูเลยอยู่ดูเลยจ้างมาซาเตียนมาพ่ออ๋อพ่อเอ้สิ้นเนี่ยป่ะไล่มาไปจ้างหมดไล่มั้ยลีพ่อเหรอพ่อเนี่ยขอเพียงมาดิขอเพียงมาดิอพ่อบ่ได้จิไปทางมาไอ้มุป้ามาดิป่วยกว่าจริงๆเว้ยฮะฮะซ้าๆอกาวนี่เลยอะไรดิเปลี่ยนนะตะแกหอดเด้มันจะป่วยกว่าจริงๆเว้ยเจ้าอย่างเหรอเลยกาวนี่เนี่ยมึงไม่น่าอู้บอกแล้วมาเว้ยมันน้อจริงแหละจบเข้ามาเว้ยอะไรเป็นเจ้าเต็มเลยโอ้ดิดิอนาไม่รู้เพี้ยนอะไรมันน้อจริงแหละมึงสั่งนะอุเตียวเตมเอเยโลกูจะจอกโลงั้นแหละโอเคเปเล่ดูจิโมยาดะเตะอะชินเตะยินชุ่ยแช่กะเมโลกาเรแน่ไลกว่ามีซินจีบีกาไลซัมบามองเล่กวยเลนโตช่วยเมเฮ้ยปิ้วหลาเอซินโดจิโมยาเมญังโกวาฟ้องเพียชีเดเนี่ยเอาตัวกูพยายามมาตั้วเสินเนี่ยมาตั้วมาอีมาไม่ชีเดตัดจีมาดุกะยอกโดเมกูอีแกมาเว้ยပြောနေရလေဒီမှာตั้วဖြော်လိုက်ตั้วตั้วဒီမှာကခင်မှာသူကမုံညပေးနေကြမို့တဲ့နှစ်ဆပ်ပူမဲ့စမ်းနဲ့ချစ်လဲငိမ့်နေလိုက်နေငူကတော်တော်ပြည့်နေတာမလတ်မနေတဲ့တဲ့ရတယ်နော်ကြပါလေဒီကောလူပဲညံ့ညံ့လို့ထတာပြီးရောင်တက်တယ်ကြီးဟာထားကြောင်းတော့ဟိုတူရက
你妈你哪他妈的？这样的，我告诉你，我都没那么多钱了。
反正娘妈我叫了一个拿到钱。还不要？走！我可以给你洗碗、倒菜、拿尿尿呗。那皮包，然后说叫你买这么样了，洗干净臭嘛。哎，老丁那嘛这么用啊，路过他。Emily， 你吃老丁呢？丁那都要哩，这吃丁呢，吃啊吃啊，妈哩，叫他叫你，叫都嘛不中，这个恐怕比这个要命哩。哦，我冇冇，这个。哎，阿家伙，这下 A C 家偷家钱妈啦，钱妈。哎，这个。好给力，不骗丢，不骗。啊，丁姐，哎，这那嘛，这那嘛，他一个多少钱？妈妈嘞，妈妈嘞，就在这个里面混的。那里，但那里有水有得龙乌龟的，这么多钱咯！啊！好的哩，你现在有这样的？快点！快点！我们阿金龙，我们阿金龙，再见喽！再见喽！那边有人在再见。哎，你们你们再见了没？你们再见了没？你现在我哩，等你叫叫马里路进来。赶紧忙，快点喂，快点。我老了真了不啊！我拄好耐没天下，拄好我拄变没天下背过来哈！哎，刚刚刚变没了身边啊！好吧，提高你的估计数，我拄把那老大个嘛哈带你走，我这个。嘿，那我得看老了，爹娘嘛让我老呢。反正来说，爹娘我做咱那奴隶，我拄面干的也没好，爹娘偷来没？哎呀，我拄好变下背了身，变嘛变下背嘛，你身高我拄好不老老啊？老，拄好不老高呢？不老啊！阿姐啊，阿姐不要吧？阿姐啊，你看你那个妹妹老阿妹，阿三伯你那边吧？阿妹，你那腿上比别木了路了？没哩，哎呀，谁抢？给你把大把路我们上，还有这边，一路上好这边。阿舅舅 ，OK， 到达你。谁那个的女朋友？谁的宝？谁的宝？哈哈哈哈哈！走，走，走，咱们俩走。哎，你妈嘞！妈，我明天买呀，再见哦。那我，那我，嘿，今天你弄尿了，那边哦。那边今天找我们来哦。嗯。那边我们来嘞。哦，找人家你去啊，我丢家楼，今天都找我们来哦。好边。好，这边我你看我丢家嘞。嗯。我嘞，我都听下你娘话的了。嗯。所以呢，宝。兄弟啊，我嘞，嗯，俺也等你，俺们谁？哦，哎，我瑞亚来放掉你了嘞！你看你，我把那红棍拿嘛。不骗你。哦，你看那呀，我不要不要，等下不老费多少工，不要三毛呢。哎，不要骗你，不要骗，不提前过过端没？我那等个钱先去给老师干的，不好了。对，别，没多少钱呢，多少钱都没来的，我这里别人要不多了，嘿嘿，好了。高你玩咩嘞？哦，把我们高也吃了嘞！哇，等下你亲戚那边教教他嘞，喏，也没比赛没得呗，没路要嘛嘞，没高也没打没得，嗯，高的话，都没办法吃的，你玩咩嘞？哈，哎，你找到爸妈不呢？都没办法讲啊，一时，比如都别人家家嘛，爹妈都没呢，都怕没吃的，都跑来想搞哪喏？对，嗯，但是你那跑那么多嘞？哦，我那人家多爱嘛，哎，是俺来来爱呗，啊，大概六六万啦！哎，你如果现在多一万嘛啦，哎，你如果多一千万，我如果来看美丽，我来对美丽呀呢，你如果来不来，多好不？好的咯，好的啦。一边要一边要一边要，来看。那我到家哦，他没生哪里没？我看你家里那为嘛搞六小里的西路呢？好干，好干。喂，少，别别，让我笑了。嗯，我嘛，俺就叫我来的，给你塞来的嘛，俺晓得你嘛。嗯，木木，你讲啦。我有空，我得多忙了，我有空，还要还要上班来着，上班。
တော့ပါပြီပေါ့လေမို့မို့ဟောတကယ်ကြီးဆီကဖုံးလာတယ်အဒီမှာဖုံးသွားပြောအောင်နော်လာတော့မူလာမို့ကောင်းတော့ပြီးတော့ဒီစရာပြကြတော့ဆိုင်နာငါပြောပါလေမင်းဘဝကိုပါလေငါပြောတယ်ဘာပြောလဲဟိုမှာပါလေအငယ်နင်းနေပြန်နေလို့ဟုတ်လားငယ်ပြန်နေတာဟဲ့ဘူးရအခွားကြောင့်နင်းနေပါမပြောပြတာဟောဟောရေးတာတိနေရသားနဲ့ပါလို့လေချိုးချက်ပြီလည်းမပြောထားဘူးSorry, I'm sorry. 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 I'm sorry.အခုတချီတတ်တာပါလို့ဆိုတော့ဟဲ့နေသေးတာတော့ကောင်းတာပေါ့ဟုတ်တယ်အမားကြီးမှသေကောင်းသွားကောင်းနေရှိတယ်ကောင်းပါဟဲ့လားအပြင်းကြီးချက်လေနင်တို့ဖွားရံကအဲ့စေကောင်းယူသွားအောင်ပါအဲ့အမားနဲ့တွေ့ရင်တော့တောင်းပါဟုတ်ပါလိမ့်မယ်တော့တော့ပြီနော်ဟိုသိရင်သိရင်မတောင်းတော့ဘူးဟုတ်ပါဟာပါတက်လေးတက်တက်လေးအဲဘာလဲဒီပြောအခုနေပြီးသွားပြီဆိုတော့လမ်းကြောင်လာလေလို့ရတာပေါ့။အဲပြီးတော့တော့ပတ်စံပြတ်သွားရင်လည်းဒါချီလို့ရပါမယ်။ Sit down လေ။ပြီးပြီသား။ဟဲ့လူရှာ။အမားကတော့ပြောပါဦး။လာတော့ပါဘူးကွာ။ရာ။အာဘူးလာလေဘူးလာ။ဘာလဲ။ပေါ်တာလည်းပုံကြီးစားမယ်ပြီးတော့ရုပ်သီးစားတောင်းလေးနဲ့ဟိုဟယ်လိုဟယ်လိုမောတုံလားငါပါပြပြဟိုက်ကြောက်ကြောက်ပြောငါပြောမှာမဟုတ်ဘူးနေနဲ့စကားပြောချင်တယ်လို့ရှိလို့အဲ့ဒါကောင်းကောင်းလေးပြန်ပြောပေးလိုက်နော်ฮัลโหลมดตองล่ะมาเลยเนี่ยเนี่ยเอ๋งาตันเนาะมะมะมีอูล่ะงาเหรอเลยตรีอ่ะเนาะเนี่ยโฉ่ไล่ตาเนี่ยว่างาก็ตรีไม่อยากอูล่ะหึงาดิเนเน่ช้อปปิ้งตั๋วจินเด้แล้วพี่รอยกชิงแล้วตั๋วจี้จินเด้เป็นน่ะแหละงาโหลอกขอเหฮัลโหลฮัลโหลပြန်ပြန်လာမမူလားဟယ်လိုလမ်းရသိမ့်မကောင်းလို့ဟယ်လိုဟယ်လိုဟဲ့ဟဲ့ဟယ်လိုဟဲ့ဘယ်လိုဖြစ်တယ်လဲဟယ်လိုဟာအမနိုင်ကလမ်းနေရသေးစုံကိုမစုံအာဘာသာမလည်းမကြားတော့ဘူးဒုက္ခပဲဟာရေတော့ဘာသာမှမကြားဘူးကြောက်ကြောက်ပေါ့ဖုန်းကြားမှာလားမူ့ဟာဒုက္ခပျော်ကောင်းတယ်တော့ကြံခွင့်မနော်ကြံခွင့်ကြည့်ကြံခွင့်ဖုန်းကန်တော့ဦးဒုက္ခလေလက်လိုက်တော့ဘူးတပြားပြပြားနင်ငောက်တက်တာတော့အေးနင်းနေကလည်းတွေ့မယ်တပြားဆိုတာဘယ်သူလဲဟမ်ညာဝါဝါမဟုတ်လို့ပေါ့ဟမ်မဟုတ်ဘူးအော်ငါတို့နဲ့မရပြပြားတဲ့တသက်ငယ်တသက်ငယ်ကြီးဟိုမိန်းလေးနဲ့ပဲပြပြောမိဟဲ့ပြပြားမှုန်မိုင်းနေအတောက်ချက်လို့သူ့သားပြန်ပြီးတော့တွေ့မယ်လို့ပြောလိုက်တာဟောစားစားကစားပြောမယ်မိညူဒီစားတောင်းလေးရေပြီးတော့ဟိုပစုံစိမ့်နဲ့ဟိုကနဲ့ချောင်ရည်လေးနဲ့ကြော်ပြီးနော်နင်းလည်းအဆိုင်စိတ်ပုံစံနဲ့ရောက်လာဟောပါလာတာလေအဖွားထိုင်အောင်ဟောနေကောင်းလားအဖွားလေတမန်တော်နစ်စီကိုဖုန်းဆက်ပေးပါဆိုပြီးကြီးကြနေတာနင်းကလည်းဖုန်းဆက်တာဆက်လို့မရဘူး
နင်းစီမသွားလို့ဆိုအိမ်မလေးပကန်းနေခွမ်းမှန်းနေခွမ်းနဲ့တောင်းညမ်းနေတာအဲ့ဒါကနင်းစီဖောက်ခေါ်လာဟုတ်တော့နေရာလည်းနေနိုင်တာရဲ့ငါမှသတိရပြီးလွန်းလဲရတာတစ်ခါပဲဟိုဒါလည်းကတိရပါပဲကတိရရင်အိမ်လိုက်ခဲ့လားအိမ်လိုက်ခဲ့လေအမုန်းနေပါရဲ့ဒီနေ့လေအဆုံးတင်တဲ့နားရှိတယ်ပြောတငယ်ချင်းတွေလည်းတောင်းရအောင်ပါအာမေရလုပ်တကအာပြောစပိုက်စားလားသူမင်းစားသူမင်းစားပြီးဟောသူမင်းစားလားဗျာအဖရဲ့အိမ်မင်းနေသုံးလာပဲချက်တာအိမ်ကပဲစားသွားနော်အိမ်မမစားရင်အိမ်ကိုလိုက်ခဲ့အိမ်မပြောပွားစားကြမယ်နော်အိမ်လိုက်ခဲ့အိမ်လိုက်ခဲ့အာနာလိုက်တာရဲ့သင်ပြန်လိုက်ခဲ့ပါနေမလိုက်လို့ရှင်သူကငါတိုင်လုံးမီးလံပြတော့မှာဟာလိုက်ခဲ့လိုက်ပါနော်ဟာဘာပါဘီအယမ်းမဲဖာလိုက်ခဲ့မယ်တဲ့လိုက်ခဲ့ပါလိုက်ခဲ့ပါညာလိုက်ခဲ့ပါဒါနဲ့တော့ဆောင်းနော်ဘာပွားဘာပွားလဲဘယ်နဲ့ခါရှိပြီအပွားဖို့မတော်လဲလို့ပြောတော့ပါနော်ဟုတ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 ်ဟဲ့你就要啥用？啊，嘿，我就要么啥物，你就要买。哎呀，但是大姐妹哩，你大姐妹喏，光啥嘛喏？啥物啥？မင်းတကယ်ပြောနေတာတကယ်ဘောကမရတာနောက်เสียလားနောက်နေရလားတကယ်ပြောတာလားဟဲ့အောင်ငါတကယ်ပြောနေရမသိပါဘူးကွာငါတပြောက်တကယ်ချစ်မိသွားတာကွာဟိုတကယ်ချစ်မိသွားရင်တော့ကောင်းတော့ကွာမင်းတို့နေရာလုံးကအဆောက်အအုံနဲ့တန်တယ်ပြီးတော့မင်းတို့နေရာကလိုက်တယ်ကွာနောက်လိုက်တယ်ကွာလိုက်တယ်ဒါနဲ့မင်းကသူ့ဘယ်ချိန်မှချစ်မိကွာဘယ်ချိန်မှချစ်မိသွားလဲဆိုတော့ကမ္ဘာတီးကွာဟဲ့သူတို့ညီမသူ့ဘောက်ကိုတမင်သွားချေရဲနေရဆာပြီးတော့တော့သူချစ်မိသွားတာကွာအဲ့တော့ငါသိလိုက်ရတယ်အဖေကတမင်ကျွေးနေမင်းသူ့ကိုချစ်မိသွားတာဆိုအေကန်ကအဖေကညမင်းချစ်မိသွားတာဟာမင်းကစဉ်းစားလေပြအာမင်းစင်လေမနှောင်းနဲ့မင်းတော့မနှောင်းနဲ့ကွာသူကြိုက်နေအောင်ညမင်းတကယ်ချစ်နေဆိုလို့ရှိရင်ပွင့်ပြောပါကွာပွင့်ပြောပါကွာအမေနောက်တော့စောင့်ကြည့်ချင်သေးတယ်။ဟောမင်းကဘာလို့စောင့်ကြည့်တာလဲ။ဟာ။ဟမ်စောင့်ရအောင်ပဲဆိုတာကွာ။တော့အလောင်းစိန်တွေကွာ။ဒီလိုငါတကယ်သူ့ချစ်နေရဲဆိုတာကိုတော့လောင်ပြောင်လိုက်ရင်ဘယ်လိုလုပ်မလဲ။ဒါပဲကွာမှာပေါ့ကွာ။အားကြောင့်ငါတို့စောင့်ကြည့်။ဟောဟောရော။ဟုတ်ကဲ့ဆောင်းရီးပါရပါတယ်ခဏလေးကြာအင်နာတက်ရှင်အရေးကြီးတယ်ဘာဟာလို့လဲခဏလေးကြာခဏလေးကြာရပါပြီနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟဲလူဟဲလူဓာမာတော့လေဟာလေဟာဟဲလူတရားတော့ဟာပြန်ဆန်းဟိုဘာလို့လဲတော့မသိဘူးယားဟိုလူကနေကျွန်တော်ကိုခဏကြိုင်တာဆိုရင်ပေးသွားလို့အဲ့ဒါအဲ့ဒါဘာမှရှောက်ပြောမနေနဲ့ခုနတည်းအောင်နဲ့မင်းနဲ့ကကြမ်းရပါတယ်မဟုတ်လား
ဘောဗျာအဲ့လူလေကျွန်တော်မသိပါဘူးဗျာကျွန်တော်လက်ထဲကိုအဲ့အထုပ်အတင်းပေးသွားတယ်ပြီးတော့သူထွက်ပြေးသွားတယ်ဒါမှပဲကျွန်တော်အဲ့မင်းယူချီမ်းလျှောက်ပြောမနေနဲ့ဗျာစခန်းရောက်မှရှင်စခန်းလိုက်ခဲ့ဟာအဲ့လူမလုံနဲ့ဗျာဟေးခင်ဗျားတို့အဲ့လူမလုံနဲ့ဗျာကျွန်တော်ဘာမှမသိဘူးဗျာ तू ကလက်ထဲကိုအတင်းထိုးပေးသွားလားဗျာဟုတ်ခင်ဗျားတို့တရားများတော့တော့လုံနေဗျာဟာကြီးလေးဘာလို့ဒီကလာတော့ဘူးဗျာဒီကလာတော့ဘူးပြန်လာတော့ဘူးနော်ဒီနေ့ပြည်ထောင်တဲ့လေဒီနေ့အခုပြည်ထောင်တဲ့လေဝင်ရှင်းပေးကြပါဦးကွာ။ဘာဖြစ်လဲ။ဘာဖြစ်ရမလဲကွာ။အခုကလမ်းရောက်လာကွာ။လူတယောက်ကပေးရနေကြီးလာပြီ။အဲ့ထုံးလက်ထဲအတင်းပေးပြီးကွာထွက်ပြေးတယ်။ဘာလို့လဲလို့လမ်းမဲ့သူရဲရဝင်ဖမ်းတယ်။ဝင်ဖမ်းပြီးတော့အဲ့ထုံးကိုသူတို့ပေးပြီးကွာ။ဒီလိုလုပ်ရမှာကွာ။မဟုတ်ဘူးကွလေ။တမန်အာဒီကွာနဲ့ရှာဝေစားတော့မလာနဲ့ငါကြီးသိတယ်။ဟိုရက်ကွက်မှလည်းနာမည်ပြမရှိပါဘူးကွာ။အခုရေရိုးသားသားတမန်အာဒီကွာနဲ့ရှာဝေစားတော့လာငါကြီးတွေသိပါတယ်ကွာ။အခုမိသားရှင်းပေးကြပါဦး။เสียฮะอ่ะบายุรีบายุรีฮ่าตะเหมียวเนี่ยเงินโดดิเจ้าบุยเสวาไต่แผ่ในเนี่ยสิมาตะเจ้าเบ้งหยองเปียล่ะทําไมจะไม่ชี้เปียวนี่ฮ่าพี่ฝ่ายนี่จ้องเปียวเนี่ยเราก้าวอูจี้เอาเบ้งลงเลยทีนี้อะหนูไม่รู้ซะมาแล้วกว่าอูนี่สิสายาไปอ่ะเดี๋ยวทีนี้พูมิจับไปว่าล่ะโซ้ตัวนี่ถ้าในเงินโดโซ้อ่ะนี่อจีแก่โดโซ้กันนะอะกูเก็บมาตามโนเนี่ยไม่ชี้หรอกครับพี่ฮ่าเบ้งอูเนี่ยฝ่ายนี่เปียวมิနာပြရပါရတဲ့ရတော့ရက်ပွက်ဒီအသက်ရှင်းချင်ကြောဘိုးဘွားတွေကိုနေလူကြီးတွေဆိုတော့ကိုအမခင်နေလူတွေလုံနေလေအဲ့ဒါလေးတောင်းတာမှမလုံစမ်းပါသူတွေတုံးရလေဘွားတော့ဖာကတော့ဘွားပြပါပြီဒီပြေတုံးစမ်းရပါတယ်ရပါတယ်ဟုတ်ပါဘူးအဝနေတိုင်းနဲ့အမှုကပါရေရွသားကြီးတော့လုံးတဲ့စားတော့ခုဟာကိုလမ်းလေးကြောက်တော့အထုထုကိုတက်တယ်လာတယ်ပြီးတော့ပေးယူတော့ဟာအသေးပြီးပါကောင်းတာပဲကောင်းလားကောင်းနေနေကြည့်လားဟာကောင်းနေနေဒီကောင်းတာပေါ့ဒီမုတ်ကလေးကူးရတဲ့ကြောက်ဆိုင်သိတ်ကောင်းတာနူးညံ့နေရပဲကောင်းမင်းမိုင်းရောက်ပြောနေဦးကတော့ဘေးယူပုတ်တယ်ကောင်းရင်းမဟုတ်ပါဟေးเดี๋ยวก็ไม่ได้มาบ้านเนี่ยดิชิงให้หน่อยมั้ยรายละคนเนี่ยมีมั้ยเนี่ยเอาลาบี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 ทำมันแล้วไม่ได้ไปเฮ้ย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 มีเราต้องเปลี่ยนมีไม่รู้ชาติขนาดจะเอามาอาลูจอนในจอซาฮ่าเฮ้ยเรามีเราต้องเปลี่ยนมีအန္ဒီရဝီဘောတော်လေးအန္ဒီရဝီအန္ဒီရဝီဘောတော်အန္ဒီရဟဲ့ဝင်လာဒါဒီတော့လေကောင်းထွက်အောင်ပေါ်နေတာမင်းကဘာမထားတာဟောအန္ဒီရဝီဘောတော်လေးဒီမှာဟေးငါတရားစောင့်တာပို့လားဖြစ်ကုန်ဒီလားမင်းရလေကွာဒီလားကိုခေါင်းတော့မောက်ပြီးတော့ဟာဖြစ်ရောဖြစ်ရောဟာအော်ဟာဖြစ်ရောဘူးမလဲခလာဖြစ်ခလာလေးတော့လာလိုက်ဟာဟာကောင်းတော့ဝင်ရပြန်တော့သူဝင်ရမလားပြန်ရမလားဟိုခလာလာဘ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 ာကျတော့ဘုရားတိစ္ဆာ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 တိစ္
ဟုတ်ပြီငေါတွေတော်တယောက်กว่าเจ้าจ่านี่ยาละตัวเจ้าไม่อยู่နိုင်กว่ายี้ผิดตัวมันเนาะเอี่ยဟုတ်တယ်ဟဲ့ညာကျင်လက်နန်ဆန်းมาดิกว่าเนาะงาတလုံးသားသူ့ရှိမှာသူ၆ပြီပဲငါတော့သူ့ရှိမှာမလို့ဒုံထောက်ရေးစရာအကြောင်းမရှိဘူးဟုတ်ဟဲ့ဘယ်อ่ะအချက်တွန်းเนี่ยအရာရာအရှုံးပေးရေးသွားပြီပေါ့ဟုတ်ပါဘူးဟဲ့အချက်မှာအနိုင်ရှုံးသွားမရှိဘူးเนาะဒါပေမဲ့မလို့ဟောက်ကူကြီးပေးရမယ်เน
ောင်ရေငါလည်းအပြေးမတန်ဘူးနော်မင်းထွက်ပြေးရမယ့်အကွက်တွေပါမင်းမစင်တော့ဟုတ်ကဲ့အဲ့ဒီကွေဘာတစ်ခုမှမပါဘူးငါဘယ်လိုမှပြောပြမယ်ဟမ်ကူကလည်းမြောက်ကြသေးပါလား။သူကလည်းမမလာတာကိုယ်ဆက်လို့မရဘူး။လက်နေကူရအောင်။အဲသူတို့ခေါမနေနဲ့ခေါလက်ဆက်မနေ။လာမှလည်းမဟုတ်ဘူး။ခေါလက်ကြိုက်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဟာနေလဲ။နောက်မလာခိုင်းဘူး။ဟမ်ဒီဘာလို့မလာခိုင်းတယ်။အေးစေပေါ့။ပြောပြမှာ။ပြောပြ။ပြောရမယ်ဆိုရင်နင်တို့ကြီးပေါ့ဟာရုပ်ရှင်တွေဗီဒီယိုတဲမှာဆိုရင်ဟိုမင်းသားနဲ့မင်းသမီးအားအင်ရကံပေါ်မှာထိုင်နေကြတယ်။ပြီးတော့သူတို့နဲ့ပါလာတဲ့တငယ်ချင်းတွေကလည်းဟိုအတီးတီးရှောင်ဖယ်သွားကြတယ်ဗျာ။ဟိုအဲ့လိုအခံမျိုးကဘာခဲလို့နေတင်းနေ။အာကြီးစားတစ်ခါပြောရအောင်။အာတာဘော။ဘာ။ဘာကြီးစားတစ်ခါပြောလို့လား။ဟိုနေရာလေးအာမထိတ်တာမလန်းတာလည်းဟာကဘာပြုတ်လိုက်သူတို့ပဲလန့်သွားတာပဲ။အင်းငါပြောမှာလေကြီးစားစကားမဟုတ်တဲ့ဟာပြောမှာဟာနားရလဲကြီးစားစကားမဟုတ်ဘာပြောမလို့လဲငါပြောရနေစောင့်နှထားပြီလေဟာဟိုဖြည်းဖြည်းလေးသုံးမိနေပါစအဲ့တော့ငါကြည့်ဘူးလေသုံးနေမလားဟာဘာတွေပြောနေတာလဲဟာဖီးအောင်ခုတ်ပါလေအဲ့ငါပြောတာဘယ်ရောက်သွားပြီလေဟိုငါဘယ်လိုသိမှာလဲဩငါမှတ်ပြီငါမှတ်ပြီအော်ဒီလိုကငါကြားဘူးတာရှိတယ်ဟာနော်ငါကြားဘူးတာကဟိုးရှိရှိတုန်းကတဲ့အဲလူတယောက်ရဲ့ဖူးစာဘက်ကအဲ့လူရဲ့ပျောက်ဆုံးသွားတဲ့ခန္ဓာကိုယ်တစ်ချမ်းတဲ့အဲအဲ့တော့အဲ့လူကသူ့ရဲ့ပျောက်ဆုံးသွားတဲ့ခန္ဓာကိုယ်တစ်ချမ်းကိုကြားဖို့ဝယ်ဘက်ရှိအောင်တဲ့လမ်းပြမှုဆိုရှိမှာအကျင့်ချင်းဒူးထောက်ပြီးတော့လိုက်ရှာရတယ်တဲ့ဟာအဲ့တော့ဘာဖြစ်လဲအဲ့တော့ငါခုလေငါရဲ့ပျောက်ဆုံးသွားတဲ့ခန္ဓာကိုယ်တစ်ချောင်းရှာတွေ့သွားပြီဟုတ်လားဘာမှလဲဟုတ်ဟာနော်ညာတော့လူရကြရတယ်ငါကယူသားစကားမပြောဘူးအဲ့ယူသားစကားပြောတာဟုတ်တယ်လေအဲ့ယူသားစကားမဟုတ်ဘူးလေယူသားစကားမဟုတ်ရင်ပါလေအချစ်စကားဟာမင်းကလည်းအတူတူပဲငါ့ကိုလာပြီးလူရကြတယ်ဟုတ်လေတငယ်ချင်းတွေကနောင်ယောက်ကိုအစီအပြေဖို့အတွက်ဟိုရှောင်ပေးကြတယ်လေအဲ့တော့သူတို့ရှောင်ပေးရကြုံနဲ့ပေါ့မင်းကောင်းလက်ချစ်လိုက်ပါလားဟမ်မသိပါဘူးငါပြန်တော့ဟိုပြန်တော့မပြန်ပါနဲ့ဟာငါ့ကိုချစ်တယ်လို့ပြောမှာပြန်တယ်နော်သူတို့ချိန်နဲ့သွားအောင်လို့နော်အဲ့ဆိုလားရှောင်ပေးရတငယ်ချင်းတွေကိုမင်းပြန်ပြောလားဘယ်လိုပြောမှာလဲသူတို့ရှောင်ပေးရကြုံနဲ့တကယ်ရောရောဘာသာလိုက်တာဖြစ်ဖြစ်လေးဖြစ်မယ်နော်အဲ့တော့နင်းနေငါနဲ့ဒီညစားပြီးတော့ချစ်စီဖြစ်သွားကြပြီနော်ဒါမစ်တခါတော့နန်းကြီးဟာပါရဲ့ခင်ရမလားမရတော့လေဟိုဖတ်တယ်ဖတ်ထားမယ်လေနော်တော့ပွေရည်နဲ့တဲ့ခင်းအခန့်ဒီတဲ့အတွက်အဲငါတို့တွေရဲ့တငယ်ကြီးမဟုတ်တော့နဲ့ကြာပြာမုံမိုင်းတို့ကြာပြာမတုံဆိုင်မဲနဲ့မြန်မာဆန်ဆန်လက်ထပ်နိုင်ကြပါသည်ခေးစုတော့ပြည့်ပါသည်ဗျာပြီးတော့အပူပင်ကင်းကင်းနဲ့လည်းရသက်ပါလက်တွဲနိုင်ကြပါသည်ဗျာအမုံးနေလဲကင်းရှင်းပါသည်ကလေးလည်းအများကြီးမွေးနိုင်ပါသည်အဲ့ဒါလည်းဖာမလေးမွေးမှာကငါတို့ကလက်ထောင်လည်းမဆက်သေးဘူးဩော်လေအာကျိုးပြီးစတောင်းပြီးသားအဲ့ဒါစတောင်းဖြစ်နိုင်လေငါအခုချက်ချင်းတော့ကလေးအများကြီးလိုချင်တယ်အဲ့ဒါလည်းတော်လိုက်လိုက်မင်္ဂလာမစားသေးလဲကလေးကြွေလို့ရတယ်အဲ့ဒါလည်းရတယ်အဲ့ဒါလည်းစကားမစားစားလို့ရပြန်ပြန်ဩော်စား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 မာရတိတာမိတာလေအဲ့ဒါမှလေတော့လာဟောလေးချက်တော့ဘယ်လိုလဲအားရှေ့မှာအော်ဘယ်လိုလဲကြပါလဲသာပါနဲ့နေနေမတည့်လာလာလာနေတော့ဟုတ်ပါတော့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 
เนี่ยกูได้ไงวะก่อนเดี๋ยวพี่มาบอกฮะไอ้เนี่ยไม่รู้หมดโอ้ดีอ่ะพี่มานี่มาพี่มาเฮ้ยช่วยไล่ดิไล่ดิငါဘာဒုက္ခပေးဦးမလို့လေဟာဟာမင်းကလည်းဘာမှမပြောရသေးတာငါမင်းအတန်ကြာရင်လန့်လုံးလို့ပါကွာအခုညတောင်းရရှိလို့ကဲဘာလဲပြောကြည့်ပါဟမ်တွေးစေချက်ထုတ်ခိုင်းမလို့ဟဲ့ကောင်မင်းဘာတွေရှုပ်ထားပြန်ပြီလဲကွာငါလည်းအခုကိစ္စတစ်ခုရှိလို့အပြင်ကိုရောက်နေတာကွာ โอ้แม่ตัวเสียเจ๊ะเปียงาไอ้น้ามาอยู่อามาสรอกโอ้งามันน่ะบ่ไปทุบดาไล่มากว่าเนาะฮะย้าบ่าได้เจื้อสุชิงอ่ะกูจ้วยชิดเนี่ยก็เมนไคน่ะงาหลบไปเอามาบ่หุบล่ะอูเตียวเด้มเอเย้โหกูจะจောက်โหลงาน่ะไล่โอเคเปเล่ดูจิโมยาเดติมชินเตยชุ่ยแช่กันเมลอกาเรน่ะไล่กว่ามีสินจีบีก็ไล่ซัมบามาเลกวยเล่ เออพี่รู้อย่างเลยสิโดยมอยาแม่งงัวต้องเพียรชีเด้เดี๋ยวเราพี่ก็พยายามมาตั้วเสร็จแน่ไม่ต้องหรอกอีมาไม่ชีก็ตัดจริงมาดอกป้ายเอาโดมเองกูอีเข็มมาไว้เปียวเนี่ยลิติมาตั้วเผื่อไหลตั้วตั้วเฮ้ยดีมากะเข็มมาเออกูก็มุ่งหน้าไปนี่จะมาโหดะ 你搞的我现在简直差点被枪毙了！好，太凶了吧！我突然变成了林俊杰了。对，刘佩，你那得力了，佩。站那边，趴站嘞。
ခင်ဗျားကျုပ်တို့အိမ်မှာအိမ်မောဆိုပေဒါကျုပ်တို့မိသားစုဟုတ်တယ်အဲ့တော့ဒီညကကျုပ်ခဲမှာလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာဟာဘယ်သူချောင်းမင်းကိုအုံးကြည့်ရပါဟာပြောင်းလာဒီမဆန်နေနေကြရုပ်ရှင်တော့ကြည့်ရအောင်ပါကစင်ဒရယ်လာကခင်ထားရဲ့တွားကြည့်ရတော့ဟုတ်ပါပြီငန်းဟိုငချုပ်လေးယောက်ကပါမလာခေါ်မှာပေါ့တော်ကြသူတို့မခေါ်လို့ရှင်တောင်းတန်းနေခေါ်လိုက်ပါမယ်နော်ကဲပါထားပါတော့တက်ပြတက်ပြောက်ကိုပြုံးဒီကောင်ကတော့ချစ်သူကြီးဖြစ်လာလဲကြားပြီအဲ့တော့အခေါ်ဝေါ်လေးပါလေပြောင်းမလားလို့ဘလို့ခေါ်ပြောင်းမလားသူများတွေခေါ်တယ်လို့ပေါ့မောင်ကိုကိုလို့အာမခေါ်ကြမအောင်ဒီမျိုးတော့နားထောင်နေငါရှာရရလိုက်အာအဲ့တော့ရှာရဟလာလာကုတ်ပြီပဲလေခေါ်ပါဘူးနင်းနေမှလည်းမကောင်းဘူးမခေါ်ဘူးခေါ်ဘူးခေါ်ဘူးစိတ်ပြဖို့ကောင်းလိုက်တာဟယ်လိုဟုတ်ကဲ့ဦးမနိုင်ပြောညီလေးမင်းအခုကမှလည်းကျွန်တော်လာကျွန်တော်ကအင်ရကပောင်းပါဖြစ်နိုင်ရင်အခုချက်ချင်းမင်းငါကုမ္ပဏီရုံးငန်းကိုလာခဲ့ပါလားဟောမို့လားလေဗျာအရေးကြီးကိစ္စချင်းနောက်မှပြောကျွန်တော်အခုကအင်ရကပောင်းပါကျွန်တော်ကောင်မလေးနဲ့ချိန်တွေ့နေတာဘောအတွက်အရေးကြီးတဲ့စကားအော်ဘယ်လိုပြီအဲ့ဆိုကျွန်တော်ကိုပဲလာခဲ့မယ်လေဒါပေမဲ့ကျွန်တော်ခဏတော့စောင့်ပြီးတော့ဟိုလမ်းမှာကားတွေပါကြီးချက်မှာဆိုတော့နည်းနည်းစောင့်မှာဆိုလို့ငုံးနေကျွန်တော်ကြိုးပြောထားလားဟွာကိုလေးရေးတကြီးတော့စားရှိတယ်လောင်းမလားတွေ့ရမလားအားလေအဲ့ဆိုလည်းမနေ့ကတင်းနေနာမှာတွေ့ရမှာဟုတ်လားဟုတ်လားပါမနကောင်းလားအရေးတကြီးကိစ္စပြောစရာရှိရဆိုတာဘာလဲလဲပြောမှမောင်းငါကြီးရေအေးစေးလေးထိုင်ပါညီလေးမင်းရဲ့စိတ်ကိုခံနိုင်တာနော်ပြောစရာရှာပြောစမ်းပါဗျာအခုမင်းသွေးစစ်ထားတဲ့အဖြေစာရွက်ကိုငါအရင်ကြည့်လိုက်မိဟိုမင်းရဲ့သွေးထဲမှာသွေးထဲမှာပါတရော့သွေးထဲမှာဘာဖြစ်လို့လဲဆက်ပြောလေမင်းရဲ့သွေးထဲမှာ HIV positive ဖြစ်နေတယ်။ငါ့ညီသွေးထဲမှာ HIV positive ဖြစ်နေတယ်။မဖြစ်နိုင်ဘူးကိုမနိုင်။အဲ့တော့မဖြစ်နိုင်ဘူးတော့။မဖြစ်နိုင်ဘူး။ဦးမလေးရဲ့စစ်စစ်ချက်ဖြစ်ပါနေတယ်မတော်မဖြစ်နိုင်ဘူး။အာမဟုတ်ဘူး။မဟုတ်ဘူး။မဟုတ်ဘူး။တော့ဘာကံပေးကြစေ
မ်းချစ်စစ်လေးတလုံးပါခဏမအေးလိုက်เดี๋ยวน้องจะไล่เหรอวะเบลเล่นอ่ะป้องเสร็จแล้วเมียป้องไม่กายอ่ะกระป๋องซะแน่นุอะหึหึกูน่ะมาชื่อแล้วตั๋วไปกูเล่นเลยมาตินักกะมาอยู่วนตั๋วไปเมียนูมาเปล่าเสียชื่ออ่ะเมียเปล่าเสียชื่อแล้วเปล่าวะสกาปลิ่นน่ะแค่เนี่ยดิไอ้สกายังเยจีโลกว่าကံပဲတိုင်းပြောရဲပြပြို့မတခင်ပချစ်ခဲ့ဟုတ်ဟမ်ဒါရဲ့ဘလို့ဟုတ်တယ်ကံပြပြို့တခင်ပချစ်ခဲ့ဟမ်ငါတို့ချက်ချင်တဲ့စိတ်တစ်ခုတည်းတည်းငါတို့ချစ်တယ်လို့ပြောခဲ့တာဒီမှာရအောင်အချင်းချင်းနေတော့မစ်လာမဖုန်းနဲ့နော်ပြောငါမလို့ပေါ်လိုက်မှာဘာမလို့တကယ်ပြောနေတာငါတို့အနိုင်ရချင်စိတ်တခုတည်းနေငါတို့ချစ်တယ်လို့ပြောခဲ့တာဟဲ့ဒီတကယ်ပြောနေတာဟုတ်တယ်ငါတကယ်ပြောနေတာအဲ့တော့မကောင်းဘူးနှလုံးသားကြီးရဲ့ကိစ္စမှာစရနောက်တယ်အကန့်တတ်တော့ရှိတယ်ကွာတစ်ဖက်ကလည်းမင်းကလေးမင်းပြောတော့သူ့ကိုတကယ်ချစ်တာပါဆိုကမင်းတို့ပြောပြပြီလေကမင်းတို့နောက်နေတာပါလို့မင်းတို့ကငါလိန်ခဲ့တာကွာအေးမင်းတို့မှပြောလိုက်ရင်မင်းတို့ကနှုတ်ဖော်ပြီးသူ့ကိုတော့ပြောမှစမ်းအတမီလိန်ခဲ့တာနေအဲ့လိုရမကောင်းပါဘူးကွာကဲကိုမင်းတို့မကြည့်ဝက်ထားပါဘာသာလုံးမတော့ဘာသာလုံးမလဲကွာသူ့မှာငါမချစ်တာတို့ပြအမပါဘူး။ဟာကြီးကွာ။ငါတို့အကြီးကျက်ခဲ့တဲ့သူတွေကိုငါတို့ဘက်ကအခုအကြီးအနိုင်ရပါပြီ။အဲ့ဒါငါပြောတယ်။ဟာ။ဒီနေ့တော့ဟာ你妈有表姐去也是好的表姐爸姐你啊嘞表姐表姐刚才我们来表姐你谁说话了你也把我好歹留他了谁说话叫你啊嘞哈ကံတော့တကယ်မချစ်ခင်ဘာတွေကြာကံတော့တကယ်ချစ်ခင်လို့ပြောနေတာကံတော့မဟုတ်ခဲ့တာအဲ့အမှန်ကန်ဆိုဖို့ရစကားဘာတော့မဟုတ်ဘူးကံတို့နောက်နေရပေါ့ကံတို့တကယ်ပြောတယ်ဘယ်ရလဲဟာဒီနေ့ April Fool ထဲမှာမဟုတ်တာဟောဘာလို့လဲအယူလုံးလဲပြပြဒ
ta ayu dong sia dong mho. Inu ma jet pyo lai. Ganu be duwa ma ma chi khe. Ganu anai lo chin na sait takhu de le. Ganu jet lai da. Inu de ke pyo ni la. Ganu ma naw. Ganu ma ngai pyo ni ya. Nen ga ria tiao na tiao mien na jet ni cha so. ဒီဘွဲမှာတော့အနိုင်ရပါတာပေါ့။ညတော့ကြီးကျယ်ကွမ်းသွားပြီ။ခါတတရရပဲ။ဟင်း။ဟင်း။ကတော့ညောရဲကော။ငါမလာ။ငါအရင်မလာတော့တိ။နေရုံရတာနေကြည့်ခဲ့တာလေအမှားသွားတယ်ငါဘာကနေရုံရတာနေကိုချက်ခဲ့တယ်အားလုံးအသက်မှန်နေပြီပဲဟာနေလိုမျိုးလိမ့်လာတခုမှမပါဘူးနေဟာဆောင်းနေတဲ့ကောင်လေးအရင်မောင်းနေနေကအရင်မောင်းနေသိလားကြောက်ကြောက်ဘူးတန်လို့ဟုတ်တယ်ဒီခုလိုကြေွဲကြတယ်သူကပုံပြီးတော့လက်ခမောင်းခတ်နေတာပေါ့ဘူဝါနဲ့ဟာမတက်အောင်လို့ရတယ်ဟာငါမရချစ်လိုက်ရသူ့ငါရှင်နေရအချစ်စစ်အချစ်မှန်နဲ့ချစ်တာဟာသူဟာနောက်တာရဲ့သူ့အတွက်ချစ်ကနောက်เสียတာခုလားသူတော်မအဲ့လိုသဘောထားနိုင်นี่ก็พี่รู้ไอ้ลูกตัวมาท้าหน่อยอ่ะตู้ชิมมานี่ตู้แทตาได้จังจ้าเปี่ยวต้วยจ้าเปี่ยวนี่บ้ามาไม่คิดแต่ชูมือชูจ้าเลยจ้ามาฮะมาไม่รู้ชิมค่ะฮะตู้เนี่ยหนาวไม่จริงตู้เนี่ยไม่ชิมไม่สายจริงมาตู้ยังฉิกแค่ตัวเดียวฮะตู้อกุชิมยังเส้นหนาหนิเนี่ยแต่นั้นแซ่ไม่ตัดฉันหรอกฮะငါလည်းထွက်တော့မယ်။ဘာဖြစ်ရှိရဲ့နေနေမှာငါတော်လိုက်နေတော့မယ်။တကယ်မင်းအဲ့လိုရှောင်ထွက်တော့မလို့လို့။မင်းအဲ့လိုရှောင်ထွက်တော့နေရှောင်ရကြမှာပေါ့ဟာ။ဟာရှောင်မိတာလားဟာ။အဲ့ရင်လည်းနှလုံးသားတစ်ခုလုံးနဲ့ရင်မိအောင်ရှောင်ထားတာဟာ။ဘာသူများလည်းတမပြိုင်ကျင်တော့ทุนักขาวไว้มาแล้วหนีจนหน่อยนี่จะต้องส่งเพื่อนดีThank you.
လုံးနေထိုင်လေးဒီမှာငါတို့ထိုင်မှုလာမှာမို့မြင်နဲ့ဆင်းရှင်းမှုလာဘာဆင်းရှင်းပါလဲမျိုးကလည်းဆင်းရှင်းစရာမရှိပါဘူးမြင်ခုကဘာလို့ယူကြအောင်ဆောင်ရလဲမြင်လောက်ထားတဲ့ကိစ္စနင်သိရမှာပေါ့ဟုတ်လေပြပြကိစ္စလားဟုတ်တယ်အဲ့တော့ရှင်းပါလေဟာနင်တို့တဲ့ငါနဲ့ဟာတယောက်နဲ့တယောက်အနိုင်ရဖို့အတွက်ကြက်နေကြရတယ်ခုဒီပွဲမှာငါနိုင်သွားပြီအဲ့တော့ငါဘက်ကတရားရည်လို့ငါထင်တယ်ဘာတရားလဲဟမ်ယူနေလားမသားပါဘူးဒီကိစ္စစရလောက်စားမှာမဟုတ်တာပြပြနီးကိုတကယ်ချစ်ခဲ့တာနော်အခုနင်းကြောင့်သူဘယ်လောက်ခံစားနေဆိုတော့နင်းသိလားသင်နဲ့လည်းမတက်တော့ဘူးမြမပြီးမှလည်းမနေတော့ဘူးအခုနိုင်ငံသားတော့မှာအဲ့တော့နင်းသိလားဟုတ်လေနားသူကျင်းတော့ခါကပြပါမှာဟင်မဟုတ်တော့နင်းလူတို့ရှင်းတယ်ဘာမှလိုက်ဘူးနင်းတို့လူမျိုးငါတခါမှမတွေ့ဘူးတို့နင်းတွေ့ဘူးသားပြီလားဒီစားကြည့်သွားတာရောလမ်းတွေမှတ်မိပါစို့အေးကြည့်သွားမှာအကောင်ဆုံးဆိုတော့လည်းနင်ကဖျော်ကြကောင်းတဲ့ကောင်ဟုတ်တော့ဘုမလဲပါစေနဲ့နော်ဘာတော့မလဲမင်းတည်တဲ့နဲ့တော့လမ်းပြောပြတာစစ်ပါနိုင်ရန်တော့တော့မယ်အခုတော့ဆိုရင်ဒေဝင်တော့ရောက်နေတော့ပြီတော်အဲ့ဒါငါဘာလို့ပြရမှာလဲဟာဟာမင်းတို့တော့မတွေ့တော့ဘူးလားအရောတိတော့ကတော့ဟာမင်းတို့တကယ်ချစ်ပါလေ။ဒါမဲ့ဘာကြောင့်အခုလိုမင်းဖြစ်နေလဲဆိုတော့ငါမသိဘူးကြာ။အဲ့တော့ကွာမင်းကိုမင်းတော့တွေ့ရင်တွေ့လို့ရအောင်လို့တကယ်တရားနေတော့ဖုန်းဆက်ပေးရ။တော့တွေ့ရမတွေ့ရတော့မင်းပိုင်းပဲကွာ။ဒါပဲရ။ကြမ်းကြဖုန်းဆက်နော်သူအဆက်တော်လည်းဖြတ်မထားနိုင်ဘူးပိုရောင်လေးစားလည်းလမ်းပူလာအောင်နော်ဒီမှာဟာမှအဆက်တော်လုံးစရာလုံးတို့လူတွေပဲရှိတာငါတို့ကအဆက်တော်လုံးပါဒီကျမ်းမာရင်လည်းပြူစားအောင်နော်ပြီးတော့ဓာတ်မှလည်းမမသွားနိုင်ဘူးဒီမှာမမပါဒီမိနစ်မှာပြန်တော့လာပါမယ်။ဒီကောင်ကမဆိတ်တဲ့အနေထိုင်လာတဲ့အခါကျရန်ကိုပြန်လာတယ်လို့
ုမထပြောမင်းအခုဘလို့ခံစားနေရလဲမို့ဘာပြောရလဲဩအေးကွာသူအစတော့မင်းတို့ကမပြောဘဲနဲ့အကြာကြီးပြစ်ထားအောင်မလုပ်လေကွာဒါမဲ့ငါစဉ်းစားရစဉ်းစားနေမင်းတို့တနာလာအဲကြောင့်ငါအခုမင်းကိုဖွင့်ပြောလိုက်တော့မယ်ဒီမှာမို့တော့မင်းမှာHIV positive ရှိရဆိုတကယ်မဟုတ်ဘူး။ဘာမျိုးငါနောက်လိုက်။ဗျာ။ကျေမ HIV မရှိဘူး။ဟော။မင်းမှာ HIV positive မရှိဘူးလို့ငါကမင်းကိုပြောတာ။မင်းကငါ့ကိုဒီခဏခဏလာနောက်ခဏခဏလာကြက်လို့မင်းကိုလေဒီဒီခေါက်ငါပြန်နောက်ပြီးတော့ပြန်ကြက်လိုက်။ဘလို့လဲ။နောက်ပြောင်ခံရတဲ့လူတယောက်ရဲ့ခံစားချက်ဘလို့ရှိတယ်ဆိုတဲ့အရာတော့မင်းအခုနားလေပြီလား။ဟမ်။ဒီပါဗျာကမ္ဘောဒါကျွန်တော်အဲ့ HIV တကယ်ပဲရှိဘူးဆိုတာသိကြတယ်နော်ဒုက္ခပဲမင်းတို့ကတကယ်ပြောတာပါဆိုမှပဲကိုယ်သက်လေကမ္ဘောဒါရဲ့ကမ္ဘောဒါခင်ဗျားတို့ကအရင်မကြည့်ဘူးဗျာအခုခင်ဗျားတို့ကကျွန်တော်အထင်နဲ့တော့နှောင်းလိုက်ဗျာအခုကျွန်တော်အထင်နဲ့တော့စားစီကျိုးပဲသွားပြီဗျာခင်ဗျားတို့ကကျွန်တော်ကမကောင်းတဲ့လူပဲဗျာ။ကဲရအောင်။ဒါပဲဒါပဲ阿爹沒聽呢你過你沒阿爹聽啊哎你媽呀阿老你阿媽裡裡的撒了呀我不問你撇撇給的呢哎一路沒不問你撇撇給沒說ဒီလို該事也來撇了嘛不好喔給老阿老來歪逼撇撇沒了呀好吧給တော်著吧တော့哈你弄啊嘞ဒီ該事嘛某都阿爹沒跟你說沒了你弄啊都拿來逼呀嘛你哈都撇撇看看嘛說了漏來打嘛說嘛對吧都စကားတော့交了嘛借也呢威呀打的撒贏蒙也呢威呀打ပူပြီးတော့ခံစားမှုကိုတတ်တာစီနေခုနင်တို့ပဲစဉ်းစားကြည့်မဟုတ်တော့မှာ HIV positive ရှိတယ်ဆိုပါတော့ तू อ่ะถามปะปะอ๋ออำนาจขึ้นပြောอยู่นานคว้าแกเลยสู้ปะปะนี่จะต้องขันษาได้แบบกูก็มา HIV positive ไม่ရှိอูสู้อ่ะถ้ากันจม้าจีซาบ่กูไอ้ด้วยเลยตะกอขันษาแกพี่อ่ะอย่างนี้น้าเลยพี่ไล่ตามาပြောအဲ့ဒီတော့ငါပြောမယ်။အဲ့တော့ငါအပြစ်တင်ချင်တယ်တဲ့။အပြစ်တင်လို့မဟုတ်သေးဘူးဆိုတော့ငါတို့ရိုက်ရင်လည်းရိုက်ပလိုက်ရ။ဒါပဲဟာ။ငါတို့အပြစ်တင်လို့ရိုက်လို့ကတော့ငါအခုတခုပြီးပါဟာ။ဒါလေကပပြောက်အရင်တတိရတယ်ဟာ။အရင်နဲ့တွေ့ရင်လည်းသူနဲ့ဆက်သွယ်လို့ရအောင်ငါအခုကြည့်ပြီးပါဟာနော်။မရတော့။ဘာဖြစ်လို့လဲဟာ။ဘာလဲ။နေတူနေရအဆက်အသွယ်မရဘူးလားတပြားငါတို့ချိုးတတ်သွားတာငါတို့အဆက်အသွယ်လုံးမပြောဘူးအဆက်အသွယ်မလုပ်ဘူးနှစ်နှစ်တောင်ရှိဟုတ်တယ်ဟာငါ့ကိုလည်းအဲ့အနဲ့ပြပြရမယ်အနီချမ်းမြစီကိုတွားမိတော့ပြပြကသူ့ဟိုမှာနေရဲ့လိပ်စာကိုလည်းမပေးပါနဲ့တဲ့ပြီးတော့သူ့ဖုန်းနံပါတ်ကိုလည်းဘယ်သူမှမပေးပါနဲ့တဲ့ပြီးတော့သူ့အရင်တုံးနေကြ Facebook ကောက်လည်းအခုလုံးဝမတုံးတော့ဘူးတရားပြောပြပြီးတောင်းမရနိုင်ဘူးငါတို့လည်းတေချာပြောပြပြီးတော့တောင်းမိပါပဲ။ဒါမဲ့အနီချမ်းဘလို့မဟုတ်မပေးတာ။ဒါဆိုရင်ကပ္ပပြောက်ဆက်တယ်လို့ပြောတော့။သူပြန်လာတဲ့အချိန်ကြီးကားဆောင်နေရတော့မှာပေါ့။သူပြန်မလာလို့ဆိုရင်ရော။အဲ့တော့မင်းကကုစားတယ်မို့လို့ပြောပြလို့လည်းဖြစ်တယ်။ငါတို့လည်းဘာမှမတတ်ဘူး။Thank you.
别人那么对家呀，奶奶到西边闹的家，他们家家的，等你把俺娘没弄回家给吧，他们闹着干吧。这三不稀的讲，这口蛋母么他得得告诉你，你还让我羡慕你妈呗喏。刚才给这个娃来讲的耶，这口白肉阿妈，我们弄给爸爸，你别拿我们拿出来，阿弟家里呗。俺娘少林的家呀，俺在心里怎么样干了不能？你我吃开了吃对的，俺的太棒了。你别拿拉姆拉拉。哪能有少女我们家？他都来了。小明，小明，故事在哪里头？我在哪里没见过小伟啊？嘿，我哪里在表弟？小明，表弟，我哩故事表在哪写的？你我一样去开吧，路标嘛。小明，小明，这个啥哩？给我递笔端回来。递笔端的。今天今天工龙啊，俺们身边了，俺那时间了。我打了一条表表耶，我打了条表表，都是表表，给我困了得帮着。年轻人了，弟弟卡要困了来没？俺都靠吃饱了了，让我困了。这下吧，我给你背的，我们干啥没有？那边还没找我吃饱不了。你把老年人嘞？哇，嗯，没有的嘛，咱不要再让你来包嘞。哦，俺妈了嘞，这里呀，露露我来呀啦。嘿，我来吧，我打包去打包嘞。我妈没有去打嘞。多没去啊，多没去啊，我没去啊，我没去。我嘞，我们那家父母辈嘛，父母辈嘛，包不嘞，包不嘞。啊！那死不了，没弄，没弄不了，把老母生的。爸。阿生阿姐呢？哦啦，哦啦，老我没老板，没么？没没。你们说的，你们说的，你们说的。